အားလုံးပဲမင်္ဂလာပါခိုရီးယား channel ရဲ့ဗီဒီယိုကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေမိမိကိုယ်ကိုကန်နေနေတယ်ထင်ရင်ကိုယ့်ဘာသာလွတ်ချက်ပြီးရတရားချင်းနေအောင်ကံမြင်ကန်စစ်လက်မွေးရတရားလေးကိုတင်ဆက်ပေးလိုက်ပါတယ်ရတရားကတော့မိမိရောက်စဲအသက်မှန်ကိုခွန်မြတ်စားပါကျွင်းတဲ့ကဏ္ဍလားရတရားချေုံမှာပဲဥပမာမိမိအသက်က28ဆိုပါဆို28ကိုခွန်နေစားရင်၄ကျွင်းပါတယ်၄ကျွင်းရတရားကိုခြေလက်ယုံမှာပဲတစ်ကျွင်းတဲ့သူတွေကတော့လူသွားလန့်ကိုအုတ်ခဲချောက်ခဲခင်ပါဝက်များကိုအစာကျွေးပါရှောက်ယူစင်ပြီးဖျောင်းနိုင်ရေရက်တောင်တို့ကိုမိမိမွေးနှံတော့ဖျားမှာခက်လူဆူတောင်းပါနှစ်ကျွင်းတဲ့သူတွေကတော့ဖျားရင်မြေပေါ်တန်ရှင်းလုပ်ပါမြောင်များကိုအစာကျွေးပါပယ်စွန်ရေရက်တောင်စင်ပြီးဖျောင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာခက်လူဆူတောင်းပါသုံးကျွင်းတဲ့သူတွေကတော့ဖုန်ကြီးကုလီတန်ရှင်းလုပ်ပါစက်မရင်မကောင်းတော့တောက်ကြသမီးကိုတစ်သီးလူပါတီးဆောင်စွန်ရေရက်တောင်အလင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာကက်လူဆူတောင်းပါလေကျွင်းတဲ့သူတွေကတော့ကိုလက်အင်္ကာချွေရင်တဲ့သူတွေကိုဒါနာပြုပါနွားများကိုအစာကျွေးပါနှုတ်ထမင်းရေရက်တောင်အလင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာကက်လူဆူတောင်းပါငါကျွေးတဲ့သူတွေကတော့မိမိမိတ်ဆွေဤကံမကောင်းသောအိမ်တွင်ရင်ဖွင့်တံများကိုနားထောင်ပေးလိုက်ပါမိမိအိမ်တွင်ကိုတန်ရှင်းလုပ်ပါအုံစွန်ရေရက်တောင်အလင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာကက်လူဆူတောင်းပါချောက်ကျွေးတဲ့သူတွေကတော့မိမိဒေါ်ကြီးဒေါ်လီအားငွေကျပ်6000ဒါနာပြုပါခွေးများကိုအစာကျွေးပါကျန်တကာစွန်ရေရက်တောင်အလင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာကက်လူဆူတောင်းပါတုံညာကျွေးတဲ့သူတွေကတော့စိတ်မကျမ်းမာသူကိုဒါနာပြုပါဆရာသမားတို့အုပ်ကိုထိလက်ဆောင်ပေးပါစီတမဲရေရက်တောင်လင်းနိုင်များကိုမိမိမွေးနှံတော့ဖျားမှာကက်လူဆူတောင်းပါမိမိကိုယ်ကိုကန်နေနေထရင်ဒီရေရလေးကိုဂယူးဆိုင်လုပ်ပေးပါခုနှစ်တသိမ်းများစေချမ်းသာခြင်းကိုယ်ချမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေအားလုံးကိုကျေးဇူးတင်ပါတယ်